မင်္ဂလာညချမ်းလေးပါခင်ဗျာပရလောက်ကဇလံကောင်းလေးတွေကိုတက်ဆက်ပေးရမယ့်အချိန်ကြာရောက်လို့လာမြန်ပါပြီဒီကနေ့ညမှာတော့စာရေးဆရာလွန်ဟန်ရေးသားထားတဲ့ကျွန်ုပ်နဲ့လောကပညာဇလံလေးရဲ့စက်သိမ့်ပိုင်းကိုတက်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာပရိသတ်များနားဆင်ခံစားကြည့်ကြပါဦးခင်ဗျာအိပ်ပျော်သွားကစားအချိန်မှာစကားပြောတဲ့ခြေတံများကိုကြားလိုက်ရတဲ့ဖြစ်အထိတ်တလန့်ဖြစ်ပြီးအဲ့နေရာမှာအလန့်တကြားထားကြည့်လိုက်မိတယ်ဇယက်ပေါ်မှာအစာအသောက်များပြင်ဆင်နေကြတဲ့သူများကိုမြင်တွေ့လိုက်ရတဲ့အခါမှာဆုံးကက်ရံအတွက်ပြင်ဆင်နေကြကြအောင်သဘောပေါက်လိုက်မိတော့တယ်။ဆရာကြီးကိုရှာဖွေကြည့်တဲ့အခါမတွေ့မိသဖြင့်အဲ့ရမှာလူလဲထလိုက်ပြီးမျက်နာတိတ်ရန်ဇယက်အနောက်ဘက်သို့ထွက်လာခဲ့တယ်။တညာလုံးအိတ်မပြောခဲ့တဲ့ဖြင့်မျက်လုံးများကကျိမ့်ဆက်နေတော့လဲမင်းမချောလေးကိုရုတ်တရက်မြင်တွေ့လိုက်ရတဲ့ဖြင့်အိတ်ချင်စိတ်များပြေပြောက်ပြီးတော့မျက်လုံးလဲကျဲသွားရခဲ့ရလေတယ်။မင်းမချောလေးကနိုးပြီလားဆိုပြီးစတင်နှုတ်ဆက်လာတဲ့ဖြင့်ကျွန်ုပ်ရဲ့ယင်ထဲမှာကလာဖျားလှဲ့တယ်လို့ဘုံဒီတံများဆူညံသွားလေတယ်။ပြီးတော့မင်းမချောလေးကကောင်းညင်မောင်စားပါအောင်ဆိုပြီးလာချပေးတဲ့ကောင်းညင်မောင်ကိုပလုတ်ပလောင်စားရတယ်မှလည်းအရသာရှိလာပေးတယ်။ကျွန်ုပ်မနေ့ကစားနေတဲ့အချိန်မှာဝိပုစင်ရဲ့ဝစ်စင်ထားတဲ့ဆရာကြီးဇေယျအထက်သို့ဝင်လာတာကိုမြင်တွေ့လိုက်ရတယ်။မိသည့်အချိန်အဲ့ရကထထသွားပြီးမိသည့်အရာများလှောက်ဆောင်နေသည်ကိုကျွန်တော်မသိပေ။ဇေယျထဲသူဆရာကြီးဝင်လာတာနဲ့ဇေယျပေါ်မှာလူများကအယူသေးပေးကကြိုးစုကြပြီးဆရာကြီးအတွက်မနက်စာပြင်ဆင်ပေးကြလေတယ်ဘလို့လဲမောင်ရဲ့အိပ်ပျော်ရလားအိပ်ပျော်ပါဦးကြီးရဲ့ကျုပ်ကမနက်3နာရီလောက်ခရဲကဖះမှာတရားထိုင်နေတာဟုတ်ကဲ့ဆရာကြီးဒီနေ့တစားမုန်းလာပြီနေဆိုတော့ဖះလာဖူးကြမဲ့သူတွေများတယ်လေမောင်ရဲ့မနက်စောစောထပြီးဖះမှာတမထမလုပ်ဖြစ်ဘူးလားမနက်စာစားပြီးတာနဲ့ဖျားကိုသွားမှာပါဦးကြီးအခုအချိန်သွားရင်ဘယ်လိုလုပ်ပြီးအာယုံဝင်စားလို့ရမှာလဲကွယ်ရောက်တော့ဘူးသူသားရအောင်လေ့လာချင်းလေ့လာပေါ့ကျွန်တော်မှမသွားတတ်တာကျုပ်စီစဉ်ပေးပါမယ်ဟုတ်ကဲ့ဦးကြီးမောင်ရင်ဟာမောင်ရင်ရွှေတကုံဖျားမှာပရိစိတ်နေတာအကောင်းသားကျုပ်နဲ့တွေ့မှာပဲဇော်ကန့်လန့်ဖြစ်နေပြီဖျားဦးကြီးဘာလို့ဆုလို့တာလဲခင်ဗျမောင်ရင်ကစိတ်တည်ငြိမ်မှုမရှိပဲပရိစိတ်နေလို့စိတ်ကိုထိန်းချုပ်တတ်အောင်အာနာပါနရှုနေတွေသင်ပြပေးတော့လေမောင်ရင်ကလုံးဝမလုပ်တာပညာရတစ်ခုကိုထဲထဲဝင်ဝင်လေ့လာလိုက်စားမှလူကျင်တဲ့ပန်းနိုင်ကိုရောက်မှာပေါ့မောင်ရင်လည်းလောကီပညာကိုလိုက်စားချင်တာမဟုတ်တော့လေပြောရခက်တယ်ဗျကျွန်တော်ကအလုတ်အမြန်အဆင်ပြေချင်လို့ကံဖွင့်တဲ့အနေနဲ့ပရိစိတ်တာပါဦးကြီးကံဖွင့်တယ်ဆိုတာကကောင်းတဲ့ကုသိုလ်ကံကိုဖွင့်ပြီးမကောင်းတဲ့အကုသိုလ်ကံကိုပိတ်ရတယ်ကံဖွင့်ပေမဲ့ကာယကံဝစီကံမနောကံတွေကိုမပိတ်နိုင်ရင်ဘယ်ကံပွင့်မှာမလဲ။မောင်ရင်ကလောကီပညာထက်လောကပညာကိုလိုက်စားတဲ့နဲ့။ဗျာဦးကြီးလောကပညာဆိုတာဘယ်လိုဟာကိုပြောတာလဲခင်ဗျ။အေးမောင်ရင်ကအလုပ်လုပ်နေတာမဟုတ်လား။ဟုတ်ပါတယ်ခင်ဗျ။မောင်ရင်ဘလောက်ပဲပရိစိတ်ပါစေတရားရှုမှတ်ပါစေအလုပ်မရပဲတခြားသူတွေသာအလုပ်ရသွားကြတယ်မဟုတ်လား။ဟုတ်ပါတယ်ဦးကြီးအဲ့ဒါကံနဲ့မဆိုင်ဘူးကွအဲ့ဒါညံနဲ့ဆိုင်တယ်ဗျာပရိစိတ်တယ်တရားထိုင်တယ်အာနာပါနကမ္မဋ္ဌာန်းကိုရှုမှတ်တယ်ဆိုတာလောကီလောကုတ္တရာကောင်းကျိုးချမ်းသာအတွက်လုပ်ကြတာတဏှာပါမဲ့ကုသိုလ်ကောင်းမှုအတွက်လုပ်ကြတာကံစားတာတက်ပေမဲ့လူတရလောက်တဲ့အထီတော်မဖြစ်နိုင်ဘူးကွရည်ရွယ်ချက်ကအလုတ်အကန်အလွယ်တကူရကျင်တာပဲရှိတော့ကိုဟုတ်ပါတယ်ဦးကြီးအဲ့ဒီတော့လောကပညာကိုပဲဉာဏ်ရှိသလောက်အသုံးချပြီးတော့မောင်ရင်ဘလို့လောကပညာလဲခင်ဗျလောကမှာကတ်နိုင်ဖားနိုင်မှာနေရာရတယ်ကွလောကပညာကတိတ်မခတ်ပါဘူးမောင်ရင်နတ်တင်တယ်လို့ပေါ့ဗျာစီကြော်မုတ်ကြိုက်တဲ့နှက်ကိုစီကြော်မုတ်ကတ်အရက်ကြိုက်တဲ့နှက်ကိုအရက်ကတ်ကြက်ကြော်ကြိုက်တဲ့နှက်ကိုကြက်ကြော်ကတ်မုတ်ဇန်ကြိုက်တဲ့နှက်ကိုမုတ်ဇန်ကတ်နတ်မတင်ရင်နေမတတ်ဘူးလို့သာမှတ်မောင်ရင်အလုတ်သွားလျှောက်တဲ့ဌာနကလူကြီးတွေကိုကပ်ဖို့ဖားဖို့တာပြင်ဆင်ပြီးတော့ဗျာများများကတ်နိုင်ပြီများများရလိမ့်မယ်လို့သာမှတ်ကျုပ်ပြောတာသဘောပေါက်ရဲ့လားဟုတ်ကဲ့သဘောပေါက်ပါတယ်မနက်ဖြန်မနက်တောင်ပေါ်ကပြန်ဆင်းပြီးရန်ကုန်ပြန်ကြတာပေါ့ဟုတ်ကဲ့ဦးကြီးဒီနေ့တစောင်းမုန်းလာပြီညမှာကျုပ်အတွက်အရေးကြီးတဲ့ကိစ္စတခုရှိလို့ဇေယျက်ကိုပြန်မလာတော့ဘူးမနက်စောစောမှပြန်လာခဲ့မယ်တခုတော့မှားရမယ်ဟုတ်ကဲ့ဦးကြီးပြောပါခင်ဗျမနေ့ညကလို့ထပ်မဖြစ်စေနဲ့ဒီနေရာတွေမှာအဆောက်အကျတွေစီကန်းကြည့်တယ်။စံတော်ရှင်ကိုစောက်ရှောက်နေကြတဲ့ပုံကိုယ်တွေရှိတယ်။နောက်ပြီးပညာသည်တွေလည်းရှိတယ်။သွားတာလာတာနေတာထိုင်တာဆင်ကျင်ပါမောင်ရဲ့။ဟုတ်ကဲ့ဦးကြီး။ထမင်းစားပြီးနေ့လည်လောက်ကြရင်ကျုပ်ရဲ့မိတ်ဆွေတယောက်ကမောင်ရင်ကိုနေရာအဆုံးလိုက်ပြပေးလိမ့်မယ်။ဇယက်မှာပဲစောင့်နေလိုက်။ဟုတ်ကဲ့ခင်ဗျ။
Mana sah sah bi cuit dua le siapa je jawab yang gua ngaji bi, loga bina jangu, nulung beri lom, senjana ni bila le, siapa je biar di mah main bi le. Jangan ni adu, alau xiao luat tenja tu mian le mah, jadi sah tau sah tu le par le, mian bui tu le par le, tila si tu le par le, tila masih tu le par le, bina ye cengam temi ye si jawab me. Tapi malay, jadi sah tau sah tu tila masih tu mian bui tu roga alau xiao jawab, tila mian tu lom hiya ke jawab. Beri ayam cuit, piang lal ladi lah. Lom hiya naik di depan. Si aji piore loga binyaku, tung caya baru me. Nilai zat me sabi nane. Si aji piore loga binyaku, mido mibo, tung caya maku, tito nimi baru. Loga binyaku, yangon piang yau yau cie, tung piuma pi baru me. Ni mau, hari tu ni lah lekwa. Oh, aku kujar tu, tu me sabi lah. Pi doa ni mau. Emak tua sahala le, siapa masa ram tu ini bau. Lurie mialu memi nala, hukam mali gue pengen ini lom memi nala ram biar dabo. Aku huna mat mesah dia gua. Ha, aku walau lalai biar mi, lumia ni lom memi lalai apa balik me. Ni mau biar dulu eh thalai baru. Siapa juga ni mau utang modal lalai biar kan lu. Hola, siapa biar aku la? Hau balai ni mau, lali tua jazu. Hau gak aku. Jenuh le, bimbing si ni rane, atau pih tua bi, kujozo kosong yang naudu lay tua li le. Kila ta pa down na down ah, lay lan pih ta le bim, soji mian seji le jauh bim gua, mian dui kui ya ke li le. Jauh bim caji ga sekolah neng eh jiwi, lema cai wen li le. Tuh ta buwi tu san da garo, jauh pih ama gua li tu pih li le. Jauh pih caji ga kerja terlom sam ya jima bi, jauh pih ama lon cemiao le bang eh tu si bi le. Kubangnya, luar gua wenza masih dolar. Kujau soga, jenuh gua wenji kan depe, mohon meja pe, wenza milih le. Kubawa gua luar cemang dolar, jenuh luar gua wenyau tuan ini aku, cundi le ya depe, mihazo anwa ya le. Kusu dolar, sebi bela mihada sibi, amienga luar tanza loyong mihada sibi le. Naya mama sih le, cakulat kubu ma, jepe bilau tarai, peya seni dolar sugu, pumiang wenja be, si mina nata dainu busur haraku, anwa boya mihdu ya le. Pihak seni roga alam jinu boya kau tapi ucap kerawai de, kerawabi kau mulai de cema. Pihak seni roga nama asal yang si de muri kau mau mietui lah ya tapi jenuh le kubian tu amian pietui ali roga. Jalan kan si me asal yang muri aji konga tercah muri mian ke tu piang cium ni be, aji kong mian ke tu pi ni be, ugal ma mau dalam pasir de. Yeye ni ni de mian lom mian ka, beramian tu ke tu pi ni de, jenuh mietui ke de muri. Tama mui amu sama hoda kat tijar eh, negaralu biasa yang ale, negaralu jopo mian, bahu leya mian re, mietu buker eh, negar kedu leh mahu gue. Pujangu kujozo a biar biar eh kamaro, kujozo ga biar i biar yang a luai biro, mietu mian macam apa pike bi. Kujozo ga tercan hiya mian gue lay biar me sudo le, amahyen biro mima suyen biro, sama tu alu rasbi siya tu biar la keli le, kuran jondu keli pih biar mian ga lelal seta sini deh bi, jauh mui bati le. Siapa bodoh biarlah dia, jadi dia aku mintu yang ni le. Tengok amian bapa tengok ni le, jadi dia, atau juga apa, mewah mewah si mewah, jangan muka mana bau. Jauh senjut juga, alam cendera bi, atau juga wenwa subi luna le. Tu jadi dia, kujauzo biar dia ku awmi, dia cincin le jadi pecah, jangan teri biarlah mewah le. Siapa bapa amuda amuda mewah ka, tu jadi ni tiada ni biasa ni jara aku le mintu ni yang ni le. Kena aja mah, alam ni entah dua jam bi, jadi ka dia ucin sih ko, ati cha cini le. Kena alam dia ulah bau. Jadi ka cenderung pada laya kau ni tapi cenderung le cang an pih dua jam le. Cenderung ni jadi roga, yang ni jangan jadu mian mahu tapi cenderung a kosu yang mahu naik temi tapi, tanya mama cha ben ni lai le. Tidak kau ni agak, dia kena lah bau. Ati cha dua le bi. Jadi ya jenuh alam itu tuh, layak kau ni tuh. Tanya mana tak biro, jadi ni tu tiup deh tuaya liru le. Bega lah dulu. Jangan lah raba. Apa orang iba di lah? Siapa umi umi lay dah raba? Oh, yo, tali sound ha, apa biasa sih ne? Lu ya tunggu. Bayu sabi, cepur hari, cepur ngeli gu, jenuh apa ini tuh? Tiup deh julai ya liru.
真的没地也别讲地路照片还没上来了呗，这地也什么嘛呗，被票杀了一个喷进来没人。被票杀了一波嘛，血样为了你的龙里都能够面对来的片，这地啊真的我在那的片血上面被的那地有天门来没人。真的来玩的阿亚片你亚都变化为臭克里个可以上一天都地下特别的东西插来里的。你们我都看看了呗。拍拍了来过去的。谁呀也得个照样路这路没背不过没有有一背了说了这刚刚了不过。啪啊这路了。好点你们这路过。谁呀也得背着这路路丢的得得嘛那是路比危险微博。好好的这路我水路里的背嘛的。哈哈哈哈你们我这路没面目了。那是规模的这路里面不过来这路面目的这路里的大处路路跑路路这路里边。呼噜需要么好？这龙啊，没啥名气的，这湖南的湖啊，代替起来么都叫湖瓜。谁啊也代过来，背了说了，对家等他吧，你忙。来喇叭的，不买这龙骗来嘛嘞？好个阿哥叫做，这龙过来啊，老干先别路都骗来的骗，这龙啊算叫先别路没路，胸襟内密吧嘞。年龄上杀到位，第二太阳转，培养前面的宝都多了一卡，培养前面的宝马留着就心里的片，第二太阳们偏难找宝物。谁要结果嘞？前面的宝马们追呀多叫，谁也都打变了概率嘞。谁也你都晓得，没没错嘞呢，这车没没表你要路，一碰估计干了家了个面对了一把嘞。真的话，一看多么路拉路没来着，没没错嘞个，真的话表妹来看我们老手里的片，真的话现在格拉皮阿伯来你来着嘞。来嘛宝贝陪你阿弟多阿妈来路没来着没没瞧你个得没回报的。这个路没没瞧你个能回来的路标给你带明明回的片子来多阿不过阿定虚拟吧的。没没瞧你那都一看多家没没有的命黑里面个嘞真的我不用 CCP 的没有那康秀也得对纪念家的片阿你也看了吧的。没没瞧你路的带一看多阿都阿那么来吧多阿的真的我都听亏了个都骗你来的。年内你问一只要钱吗？没必要的，都要的，一看多少个生命钱来骗你没完嘞！俺爹这兄弟呀，就对开吧个，高贵卑微呀，只能嘛，当我死的路，看有他来没理嘞！一看多少没没瞧的，老马来人，年纪的嘞，年纪的卡骗你嘞，老板那个眼毛里的别，每天你呀都想你那个问，什么人啥人的话哦？没没瞧的个，什么来死路的别？今天嘛，你给了，一看来我们表叔你多叫。真的嘞，你阿妈养你来呀吧嘞！真的养你嘞，你阿个当初小你阿别为，别人两个别人你阿妈有人就哭死吧嘞！妹妹瞧你嘞，妹妹表里面，有人嘛因为你家那个业绩你来开嘛，不可能，这种的苦面包都表家嘞，但家来呀的片来几来点看嘛，那高我看西面每几个面对来呀的片，他可没来里嘞，每几个样啊，飘飘飘，身盘盘偏那边，表瞧你的片，白人每天呢一弄多吧嘞！每一个秘密密麻麻，你得亏你到嘞，只能搞着天亮登陆你吧呗。一看你的没没瞧你路他妈，这看看呢也没当家的片，脑都来几来遍呀。特别麻麻，对了，家里的白领每天呢住着每几秒个米来呀的片，只能嘞米几个嘛亏你的每几秒呢路呀都，关小米着偏跑都偏比拉个呀里着嘞。只能为脑怕嘛，也没当呆呆个家里呀的片，不会没家没到嘞。谁家就表给了我，买下来的片，阿大年年来也巴着嘞。培养前面的宝马哪有人？印度边境谁个这跑跑波浪米巴嘞？没那片没那嘛，像我都边疆买路表叔他的片，王大也为买。妹妹瞧里面呢，就没对送也了的片。培养前面的宝的呢，请表演第二台那买路送片来也巴着嘞。这咱们那边的片多叫，那边几个天天打的巴嘞。李二辉嘛，六块多的，谁来当面个？大家拿表会搞没嘞？咱们那边伢说到嘞，培养移民的宝妈，进入第二胎的，是不是？啊，女的为啥到嘞？李再看那片，全是龙喇叭嘞。我那片边伢老妈批的多，今天了第二天边伢太没路送片来呗。李国的你伢的苦苦一切个，培养我阿勇表会提前阿爸片搞来吧嘞。那边娃妈问李出来个什么人？谁个素质伢的嘛？龙可开龙喇叭嘞！真的也是个后摇来低摇来片，
少年嘛，乐得面盖都各送包烟，别乱你的。俺都来变妖的，俺员工嘛，没瞧哩，你要缠都来变妖去的。实业宝嘛，没瞧哩，缠都来来把多变的。这边穷伢的嘛，阿娃要灭龙一灭过来变变哪的。瞅着，西亚今年是个表叔你的，没有大几个，变变样来开，少几面变了伢来的。辩论里的谁个来两天那样的嘛？明眼的讲我，潘森尼亚的给都骗你别的。这来说话个，那么他谈钱啊，金融的什么比罗呗？他们买嘞，那骗不你到水龙那片酒庄买了，但是钱差来呗，谁阿勇个变来数字在压力嘞？问他脱得过他阿勇就被什么压力嘞？啊，钱加了人呢，谁阿勇呢？今年哪个来嘞？金融也拿来嘛，水龙男的过来，没加压了的路，钱谁钱过来，没看啥压着呗？这家产业一下子就进入内在烂尾了。进入也是一种啊，面对内在股嘛，辩论节目需要呗，那得辩论呐，得是内里的。那么他阿龙嘛，寺庙内在内里去嘛，进入也拿来嘛，是他的面股比比大大涨了一把嘞。是他表述内在啊，阿苗的面前表述内在的，但面皮白嘞。进入涨了一下的是他表的啊，面嘛是他没好呗，但因他是他皮薄一把嘞。面对单一那这个偏强我了，只能没低保。瞅瞅，只能用那行来都，等别人买进来，人家面来问要哪个来嘞？这时候我们那边人偏在着，偏要我们拉要价的路没有被谁阿用我变数字个，这也修没也变来嘞。是他表的面，给他人家多比的那么，这全全面里的单我他们没加变来嘞。而且面边嘛，他包里的土单个，虽然那么好嘛，只能得里差了米把嘞。出一一些人呢，那得批些人如何嘞？今朝也那康泰都中文下架嘞。今朝嘞，谁阿用我数字也没样来着的片，这亚太人我一旦没着，但加亚西都来劲没法嘞。今朝也面试，阿面马来聊天啊，面龙我不得机密嘞。机马嘞是龙机面部通达呗，南我南沙外沙面外省那嘞，阿苗都没去东药个，怕亚我来亚也来办内家那个面对来亚吧嘞。他们阿哪吒面个龙爪犀利嘞，出来嘞一毛眼睛个卫生他家呗，来我前那面个嘞卫生他家里嘞，阿苗都没面也相貌个，龙爪面马家呗，瞧不着看犀利面了，看蛮美丽嘞。阿相貌面马的喽，看那个进来的阿苗都没面个基因，见到我身体阿露露娇水温美了，绝对美女面差了没吧嘞。阿苗都没动摇个，见到我面对奶妈脸嘞，犀利了呗，没听没。如今是个表叔啊，培养我来爷爷来把多来嘞。苗子们就动摇难晓得卡来，学前嘛我是拿的学官面个，这全全的一旦出了家里嘞。头看嘛呗，今朝家个也来当面个，学学前面嘛一旦批将对来也为嘞。今朝嘞，头苗子们就动摇啊，龙山三文三味的片，太阳嘛差不着么对么大片，看来了嘛老要看来多来嘞。苗子们就一下个。像阿贝的西拉马看西的金楼这边，这两家么讲面麻痹，看那个金楼镇那上面拖钱家的片，图阿苗的米面个，他们楼大面么好点样，都包包米来点开，金楼也交了嘛，谁肯来撇多下里了嘞？都如今是看表叔你家呗，没那么干嘛，西里的金楼啊，来一杯么几家吧？金楼他们没安好下来干着，不要不说他的米要面阿妈，图阿苗的米面也一些么包钱面撇白嘞。前面那宝妈，今朝也写过名言到嘞，图阿苗的米几面也写么包那个出身安好辈高里辈。今朝今年在嘛呗，图阿苗的米几面尤其表哥大家的辈，今朝不是好拿撇辈，这喉咙瑟瑟动的一天，叫用拉米把嘞。今朝嘞叫叫人那撇，这下摊开了你也都阿面大辈，阿大哥慢慢修顿辈，谁第年时间比老爷里着嘞？培养不都面拿木辈太难卡，教么弄的辈，培养过教未辈太难里嘞。他也帮忙三里八个，这家土生安奥培养面个，生来就对南来面霹雳多叫。他也帮忙门里路老板，谁也都变个，挨着门路从偏来也巴着嘞。你忙？哈、啊，我叫做。他也帮忙扒拉路面嘞。这也拉太娘吧？啊，钱没着急过啊。我叫做表妈，咱妈拿一个几来米巴嘞。那一热的面个，伢生的那一抽烟，三明治打卤肉酱，用别人家把味。妹妹瞧李天嘛，特别拉开边脑，伢的上个那个培养宝嘛，太个，一千漂亮嘛，
ညာ9နာရီလောက်မှာတရားထိုင်ဖြစ်ခဲ့ပါတယ်မြည်တော့မြည်ပုံဖြင့်ညာ12နာရီထိုးတော့မှာကိုကျွန်တော်မစဉ်းစားတော့ပါဘူးတရားထိုင်နေစဉ်အတွင်းအာယုံဝင်စားနေလို့အချိန်မီမြတ်ကြာသွားတာကိုသတိမထားမိနိုင်ကောင်းလည်းဖြစ်နိုင်ပါတယ်ဒါပေမဲ့လည်းကျွန်ုပ်တရားထိုင်နေတဲ့အချိန်ကဒီလောက်ကြာနိုင်မယ်လို့မထင်မိပါဘူးဟုတ်သားပဲညာ12နာရီတော့ထိုးတော့မယ်အခုကြော်စောကဘယ်ရောက်နေရလဲခင်ဗျညနေရမတွေ့မိဘူးဆရာကြီးနဲ့ရက်ကသမရွာကိုလိုက်သွားတာကခုနကမှပြန်ရောက်တယ်ဟုတ်လားဆရာကြီးရောပြန်ရောက်ပြီလားဆရာကြီးကမနက်စောစောမှတောင်ပေါ်တက်လာလိမ့်မယ်မင်းတို့မနက်ဖြန်ပြန်ကြမလို့ဆိုဟုတ်ကဲ့အကိုကျော်စောရန်ကုန်လာလေအောင်လေအလုပ်တွေနဲ့ဆိုတော့လာနိုင်မယ်မထင်ပါဘူးကွာအားရင်တော့လာခဲ့ပါမယ်ဟုတ်ကဲ့အကိုကျော်စောအဆောင်မိုးလာပြညဆိုတာစေးပေါင်းခတဲ့ညကွာအခုလိုအချိန်မှာစေးမင်းနဲ့အားလုံးအာနိသင်အမြင့်ဆုံးရောက်တဲ့အချိန်ပေါ့ကွာဒီလိုအချိန်မှာဇောကြီးတွေစိတ်ကြိတ်ကြတယ်။ပညာရှင်တွေကပညာအဆင့်တက်ကြတယ်။ပညာသည်တွေကသူတို့ရဲ့အစွမ်းအဆောက်ကိုစမ်းသပ်တဲ့အနေနဲ့အချင်းချင်းပညာပြန်ကြအားပင်ကြတယ်။ဝိမာနိကပိတ္တာတွေထဲမှာပါဝင်တဲ့ဥစ္စာဆောင်တွေ၊နတ်ဘလူးတွေ၊ငကားတွေအားလုံးအခုလိုညမျိုးမှာတကိုးကြီးဖျားတွေကိုဖူးမြော်ခွင့်ရကြတယ်။ဗျာ။ကုကြောစောပြောပြမှကျွန်ုပ်ကြက်တိမွေးညင်းများပြန်ထလာခဲ့ပါတယ်။ကျွန်ုပ်မြင်တွေ့ခဲ့ရတဲ့အမျိုးသမီးကြီး၃ယောက်ကဥစ္စာဆောင်လာငကားအနှွယ်များဖြစ်လိမ့်မလားဆိုတာကိုစဉ်းစားရင်ထိတ်လန့်တုန်လှုပ်မိလေတယ်ဟောဒီဆန်တော်ရှင်စီတီကိုဝိဇ္ဇာတရားဆိုတဲ့ဝိဇ္ဇတို့ကြီးတွေဖွဲ့ရပေါ့ဆရာတော်ကြီးတွေလာဖူးတက်ကြတယ်တခြားပုဂ္ဂိုလ်တွေကအထက်ပုဂ္ဂိုလ်ကြီးတွေကြွမလာခင်ဖူးမြော်ကြရတယ်ဘာဖြစ်လို့လဲအခုကြောစောတိတ်တိမဟိတ်တိအလွန်ကြီးတဲ့ပုဂ္ဂိုလ်ကြီးတွေအနာကိုကတ်လို့မရဘူးအော်ဟုတ်ကဲ့မနက်ပြန်ပြန်မယ်မဟုတ်လားဟုတ်တယ်အကူကျော်စောသွားရတော့လေဟုတ်ကဲ့အခုဇရက်ကိုပြန်တော့မယ်ခင်ဗျအကူကဘာမှအိမ်မှာလဲရွာပြန်မှာလားဒီအချိန်ဘယ်လိုလုပ်ပြီးရွာကိုပြန်မလဲအလူအတွက်လာကူကြတဲ့သူတွေတော့ပြန်ကုန်ရပြီအကူလည်းဇရက်မှာအိမ်မှာဒါဆိုအတူသွားကြမယ်လေညီမောင်အရင်သွားနေမှာအကူနောက်မှလိုက်လာခဲ့ပါမယ်ဟုတ်ကဲ့အကူကျော်စောကျွန်တော်လည်းဖယားကိုဥချပြီးနောက်ဇရက်တို့ပြန်လာခဲ့လေတယ်စေရမှာလူတယောက်ဗီဒီဆောင်အိတ်လျက်ရှိပြီးအလူအတွက်လာရောက်ချက်ပြုတ်ကြသူများပြန်သွားကြတဲ့ဖြစ်ဇရက်ပေါ်မှာရှင်းလင်းနေပါတယ်ညတကောင်ကျော်လင်းမိဆက်ရက်တော့မှာဖြစ်တော့ကြောင်းဇရက်ပေါ်သူတက်ပြီးခရီးဆောင်အိတ်ထဲမှာလက်နှိပ်တက်ပြီးကိုထုတ်ကအဲ့ရပေါ်သူလှဲလိုက်ပါတယ်မလမကမ်းမှာကျွန်ုပ်ကကြောပွေးပြီးဗီဒီဆောင်အိတ်ပေါ်နေသူကညင်းညွန်ကလူးလွန်ပြီးကျွန်ုပ်ကခေါင်းထောင်ကြီးတဲ့ဖြစ်ထိုးသူကိုမြင်လိုက်ရတဲ့အခါကျွန်ုပ်လွန်စွာအံ့အားတင့်သွားရလေတော့တယ်ဟာညီမပြန်ရောက်ပြီလားဗျာအကူကျော်စောအကူကျော်စောဟုတ်ပါတယ်နော်ဘာဖြစ်နေလဲညီမမင်းကိုကြည့်ရတာအထိတ်တလန့်နဲ့အခုမှပြန်ရောက်တာလားဟုတ်ကဲ့ဗျာကျွန်တော်ဖျားပေါ်မှာအကူကျော်စောနေတော့စကားပြောခဲ့သေးတာပဲအကူကဘယ်ကနေဘယ်လိုလုပ်အရင်ရောက်နေရတာလဲကူကျော်စောကကျွန်ုပ်ကိုအသေးချာစိုက်ကြည့်ပြီးအဲ့နေရာမှာထထိုင်လိုက်ပါတယ်ဘလို့အခုဘဲမမတော့ပါဘူးဖြားအခုပြောပြစမ်းပါဦးကိုကျော်စောကိုကျွန်ုပ်အသေးချာကြည့်မိပါတယ်ကိုကျော်စောကိုယ်တိုင်ကလည်းတအံ့တော်ဖြစ်နေပါတယ်ကိုကျော်စောဝတ်ထားတဲ့အဝတ်စားကကျွန်ုပ်နဲ့ဖျားဘောမှာတွေ့ခဲ့တဲ့အတိုင်းဖြစ်ပါတယ်ကျွန်ုပ်လည်းကိုကျော်စောကိုဖျားဘောကအကြောင်းများမချွင်းမချံပြောပြလိုက်ရပါတော့တယ်ကျွန်ုပ်ပြောသမျှကိုဂရုတစိုက်နားထောင်ရင်ကိုကျော်စောရဲ့မျက်နှာပေါ်မှာပြုံးအောင်တန်းလာနေတော့တယ်ညီမောင်ကိုဖះပေါ်မှာမနေစေချင်တော့လို့ပြည့်ရဲ့နဲ့နှစ်ထုတ်လိုက်ကြတာကိုညာသူပြောတာတခုမှမဟုတ်ဘူးဆရာရဲ့သိနဲ့တွေ့ပြီးတော့အကိုတောင်ကြီးကိုခဏဆင်းသွားတယ်ဆရာကြီးကမနက်ခင်းကရက်ကန်သမရွာကိုသွားတယ်ဆရာကြီးကသူ့မှာဒီနေ့ညအရေးတကြီးကိစ္စရှိလို့ဇရက်ကိုပြန်မအိတ်တော့ဘူးအလူအတွက်ဝိုင်းကူလုံးကြတဲ့သူတွေလည်းပြန်သွားကြတော့ဇရက်မှာညီမောင်တယောက်တည်းဖြစ်နေလိမ့်မယ်အဲ့ဒါကြောင့်ညီမောင်ကိုစောက်ရှောက်လိုက်ပါဆိုလို့ပြန်လာခဲ့တာညာ၈နှစ်လောက်တောင်မို့ကိုပြန်ရောက်လာတယ်ညီမောင်ကိုဇေယျမှာမတွေ့လို့လိုက်ရှာတော့ဖះဘုံမှာတရားထိုင်နေတာတွေ့တာနဲ့အခုလဲဇေယျဘုံကနေစောင့်နေရင်အိပ်ပျော်သွားတာအခုကျော်စောကျွန်တော်နောက်နေတာမဟုတ်ပါဘူးနော်ပေါ့ပေါ့ရှာရှာကွာအကိုကညီမောင်ကိုနောက်เสียလားဒါဆိုတောင်မို့မှာတွေ့ခဲ့တဲ့အမျိုးသမီးတွေနဲ့အခုကျော်စောအယောင်ဆောင်တဲ့သူကဘယ်သူတွေလဲအဲ့ဒါလေမသိကျင်ပါနဲ့ကွာ။ तू ပြောတာမှန်ပါလေ။
啊，可是这三毛拉皮家嘛，都标得了呗，包括牛的拉皮家嘛不？你毛新年也没等到喽，不是也呢？你偷来的，你毛不管？见到新年了，都都把路嘛没路来边，查了过来没标得不？都都这那些皮肉呢煮完嘞，毛对吧？我叫做呀，啊，可是牛的伢子皮啊拉皮呢，不是弄嘞？啊，你牛的我，啊，可是你弄嘛啦？这秋季啥的个，标啊看哪个瓜？阿里卡家了嘞，路都没洗得清，拉不脏嘛不过。这弄了哪门肉，顾叫做呀？哎，哪门来拉白搞嘛嘞？你忙呀？陪下我阿勇表表来，阿哥他妈洗你没？明天早早洗下子，便要来了没？阿里卡嘛没几把瓜，好个哥。突然伢个来个，这弄哎没表，哪个包？偏来嘛个，伢人家阳光都变变进的尾巴嘞，像谁谁偏来的偏，上午刚米冲来边。那个哈个，顾教授我抢金没完嘞！顾教授话着，这考考皮，一表多把呗。张某某生了嘞，今朝也吃两面个多两地话嘞。给老大张开个，土生母面，俺我这面变两地的皮，今朝这没压在的够撇开呗嘞。谁家几个张某某生了嘞，懒得笑，今朝我面对自家阿妈没收呗，这是认得你话嘞。一查无要的卡码的，今朝我三点才卡表里了嘞。不如来冒烟，啊，最终的也来点好啦。下了嘛，表里办的了五级耶，闹着卡没拉进着老王吧呗。对着俺阿婆讲的那样，土家三姐的那样的细的来过，阿弟路那样苗的多耶，对啦龙江伢嘞。这伢么听的，偏些过来卡，他妈的话那讲那么的个白皮伢嘞，给啥比苗多来卡，俺们也卑微呗。他妈的，我这个变不雅嘞！俺那些跟跟的这样还没转，你咋不雅的路？今朝表给打呗，毛衣没老不穿嘞，好吧嘞，伙计。今朝我偏洗裤皮了呢，这样还来嘞？你咋了嘛？不没有，俺伢了嘛？没有没？为啥让我来啥的路老古嘛表呢？这样还呢？都的，不离谁的都的古老，俺那些表家嘞，他也让我来啥的不古的所以，偏路偏新的，俺带开的老家嘞。大家嘞，冷酷冷干的，变来变来都的稀拉嘞，有多大嘞都的嘞稀拉家嘞，这都输了呗。好的毛爷，人家也是苦苦累累的，没养那么乖，啊，再一看那些这个人生焦乱的嘛，奥秘嘞。今朝喽，给两大张我们拉一路话五级耶，爸妈们三毛五毛爷，给两大张说了，别说偏心，吃吃了没给人你呀，生了没给人你呀吧。毛人过来个，对那么老，谁敢么洗头骗妈吧？谁家的表弟嘛，俺们别讲，见到对吧嘞？相公小人就表的路，老个别人我累了没了，好个伙计。谁家个见到我表叔别人嘞，面容愁眉个，人得多里了嘞。见到妈了，也差不嘛，来把拉家的毛裤面，留多冷么嘛，背手你也有他家的毛裤，别是面我，谁别说继续你没把了嘞。相公便要为老爹嘛，老小了，等他的他那嘛，下如集中包裹几个送上衙里的，米地里嘛，你听讲过嘞，明明送上衙里的，果然文耀也没乱过的片，偷包裹几呢，你在家过来送上明明衙里的，那你包裹几个米地的做了什么？那么看讲提来衙来卡，见到龙庄身边阿爱拉米娃嘞，那边没嘞，见到跟俺来了表阿爸没，偷包裹几个的做了什么没有挖到嘞？不过这些没黑的没必要靠你个，这走廊上有点路加地下的片，完蛋没变嘛嘞。大家见到嘞，说不过这些没黑的鸡啊，扑苗棍也昂，肩上也变里嘞。刚刚他妈这边没黑的鸡啊，扑苗棍也该里嘞。见到不一样的，这走廊上面个，见到新马边喷气嘞。但某些别是面别讲地上嘞，水面呐表现了木里嘞。然后这里面呢，谁哪一嘛？啊，些美女奥数了木嘞，他那都大耀眼没着木里嘞。没黑的鸡表叔给来带，老子你们那嘛，名字啊，卡啥文言，胸宽包袱嘛，这卡木面啊，立出也变来了。没家给嘛呗，名字啊，问这个也来了。名字啊，今朝也笑了我，陪那边搞那边几位，老子也用度拉腰眼轻松来了。轻松也来讲啊，冷冷的你呀嘛，今朝啊，看俺来前面撇撇着嘞。谁家表叔给来老个别人个，弄上当文章，立出地开也来了。
ဖော်လောက်ကိုတာဝန်ထမ်းဆောင်တဲ့နေမှာစတင်ပြီးကျွန်ုပ်စိတ်ခဲ့တဲ့စိတ်ပီတိကဖျားစင်မှာချိတ်ဆွဲမြဲချိတ်ဆွဲထားခဲ့တဲ့ဖြစ်အယောင်မေးမိပြီးတော့ချိတ်ပီတိဘဝသို့ရောက်ခဲ့လေတော့တယ်မြေတားရက်ခံ၍ခက်ခက်ခဲခဲခွင့်ပန်ကဖူးမြော်ခွင့်ရခဲ့တဲ့ဗရမမျက်ရှင်ဖျားတို့လည်းတစ်ချိန်တစ်ခါမှမရောက်တော့ပါဘူးဖျားတို့မရောက်တော့တဲ့ဖြစ်ဆရာကြီးနဲ့လည်းပြန်ဆုံတွေ့ခွင့်မရတော့ပေကီလာသာတောင်ပေါ်မှာဆရာရသည့်ပေးရလိုက်တဲ့ရွှေဓာတ်လုံးလေးသုံးလုံးတည်လေဖျားစင်ပေါ်မှာတင်ထားရမှာထူးဆန်းစွာပျောက်ဆုံးသွားခဲ့လေတယ်အသက်အရွယ်ရလာတဲ့ဖြစ်တရားထိုင်မဲ့ပြုတိုင်းဆရာကြီးရဲ့မျက်နှာကိုပြေးမြင်မိပြီးရှက်ရွံ့စိတ်ဖြင့်တရားမထိုင်ဖြစ်ခဲ့ပြီကျွန်ုပ်ကလောကုတ္တရာအတွက်ထက်လောကီအကျိုးစီးပွားကိုသာခုံမနေပြီးကျွန်ုပ်အားလောကပညာဖြင့်ချင့်ကပ်လာကြသူများကိုလည်းသဘောအကြကြီးကြကနေရာပေးနေမိလေတယ်ကုသိုလ်ရေးအတွက်လည်းလုပ်ပါတယ်အလူတန်းလည်းလုပ်ပါတယ်ဒါပေမဲ့လည်းကျွန်တော်ရဲ့အဖြစ်ကတစ်ချိန်ကကြုံတွေ့ခဲ့ရတဲ့ရေကုသိုလ်ကဲ့သို့ဖြစ်နေလေတယ်အကျိုးအမြတ်အတွက်ပြုလုပ်တဲ့ကုသိုလ်ဖြစ်နေလေတယ်ယခုအခါကေလာသတောင်တော်ကယခင်ကဲ့သို့မဟုတ်တော့ပဲလမ်းပန်းဆက်တော်ရေးကောင်းမွန်လာခဲ့ပါပြီကြက်ထီဆောင်ဆရာတော်ဘုရားကြီးရဲ့စေတနာတော်တို့ကြောင့်တောင်ပေါ်သို့ကားဖြင့်တက်ရောက်နိုင်ပါပြီကျွန်ုပ်ရောက်ခဲ့စဉ်ကနဲ့မတူတော့ပဲတောင်တက်လမ်းများကကြောက်ခင်လမ်းများဖြစ်ကအလွန်ကောင်းမွန်နေခဲ့ပါပြီ။ဒါပေမဲ့လည်းကီလာသတောင်ဟုအတန်ကြားလိုက်ရုံများဖြင့်ကျွန်ုပ်ရဲ့သပိန်မွေးများထောင်ထလာတတ်ပါတယ်။နှစ်ပေါင်းအတော်ကြာကကြုံတွေ့ခဲ့ရသည်များကအသည့်တပံပြန်ကြုံတွေ့ရတဲ့ကဲ့သို့ခံစားရပြန်တယ်။ကျွန်ုပ်ရဲ့မျက်လုံးထဲမှာအဝါရောင်မျက်လုံးကြီးနှလုံးနဲ့တစ်ပင်များကြားမှအဝါအနက်စင်ကြီးကိုမြင်အောင်နေမိပါတယ်။ဖျားရင်မြေတော်ပေါ်မှာတွေ့မြင်ခဲ့ရတဲ့အမျိုးသမီးကြီး၃ယောက်ကိုမြင်အောင်နေမိပါသေးတယ်။ထိုနေရာသို့ကျွန်ုပ်ပြန်လဲသွားရောက်ချင်ပါသေးတယ်။ကျွန်ုပ်ဟာပဲလင်းမွေသည်များဖြင့်ခြောက်လန့်ခဲ့တဲ့မိမချောလေးကအခုဆိုရင်သားသမီးများမြေးများရနေလောက်ပြီထင်ပါတယ်။မယန်းကုန်းမှာမိမချောလေး၂ယောက်လည်းသားသမီးမြေးများရနေလောက်ပါပြီ။ကီလာသတောင်တော်ပေါ်သို့ကျွန်ုပ်သွားပစ်ခဲ့ပါကတရားထိုင်ပြအောင်ထိုင်ပါဦးမယ်။ဆရာကြီးနဲ့အတူထပ်မံသွားချင်ပါတော့လဲ။ဆရာကြီးကမြည်သည့်နေရာမြည်သည့်ဒေသမှာရှိနေကြအောင်ကျွန်ုပ်မသိတဲ့ဖြစ်လက်လျှော့ရပြီတော့မယ်။ဆရာကြီးသာသက်ရှိတင်ရှားရှိနေအောင်မယ်ဆိုပါကအသက်80ကျော်လောက်ရှိပါလိမ့်မယ်။ဆရာကြီးနဲ့ထပ်မံမတွေ့ဆုံတော့တော့လဲဆရာကြီးညွှန်ကြားခဲ့တဲ့ပညာရပ်ကိုယနေ့တိုင်လိုက်စားနေစေဖြစ်ပေတယ်။ထိုပညာရပ်တွေကလောကပညာပင်ဖြစ်ပေတော့တည်။ဟုတ်ကဲ့ဆာရေးဆရာလွင်ဦးဟန်ရေးသားထားတဲ့ကျွန်တော်နဲ့လောကပညာဆိုတဲ့ဇာတ်လမ်းလေးကတော့ဒီမှာပဲပြီးဆုံးပါပြီခင်ဗျာ။နားဆင်နေကြတဲ့ပရိသတ်များမင်္ဂလာရှိသောနေ့ရက်လေးဖြစ်ကြပါစေ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။